တရုတ်နိုင်ငံကအိမ်ရှင်ဖြစ်လက်ခံကျင်းပနေတဲ့အာရှအကစားပြိုင်ပွဲမှာမြန်မာမျိုးသမီးတင်ဟာတောင်ကိုရီးယားဖိလစ်ပိုင်ဟောင်ကောင်တင်းတို့နဲ့တအုပ်စုထဲကြာရောက်နေပါတယ်အဆိုပါ၃ပွဲလုံးရှင်ပြိုင်ကစားပြီးမှကစားသမားအားလုံးထဲမှမှပွဲစဉ်တိုင်းပါဝင်ပြီးလက်ဆွမ်းပြကစားခဲ့တာကတော့မြန်မာဂိုရမာမျိုးမြမြငိမ့်ပဲဖြစ်ပါတယ်အဖွင့်ပွဲစဉ်ဖြစ်တောင်ကိုရီးယားတင်းနဲ့ရှင်ပြိုင်ကစားတဲ့ပွဲစဉ်မှာပွဲကစားချိန်14မိနစ်မှာတောင်ကိုရီးယားတင်းရဲ့တဦးချင်းတွေ့ကန်တွင်ချက်ကိုခံယူနိုင်ခဲ့ပါတယ်ပွဲကစားချိန်16မိနစ်မှာလည်းတောင်ကိုရီးယားတင်းရဲ့နှစင်ကန်တွင်ချက်ကိုခံယူနိုင်ခဲ့ပါတယ်ပွဲကစားချိန်မိနစ်30မှာလည်းတောင်ကိုရီးယားတင်းရဲ့အပိုင်ကန်တွင်ချက်ကိုကာကွယ်နိုင်ခဲ့ပါတယ်ပွဲကစားချိန်မိနစ်50မှာလည်းပြည်တံဘောကန့်တင်ပေးပို့မှုကိုအနာခံကာကွယ်သွားခဲ့ပါတယ်ပွဲကစားချိန်56မိနစ်မှာလည်းတောင်ကိုရီးယားအသင်းရဲ့ဘယ်တောင်ပန်းနဲ့ပေးပို့မှုကိုလည်းကာကွယ်သွားခဲ့ပါတယ်တောင်ကိုရီးယားအသင်းနဲ့ပွဲစဉ်မှာတီချာပေါက်ဂူရနိုင်မဲ့ခွင့်ရင်6ကြိမ်ထက်မနည်းကူလည်းကာကွယ်သွားနိုင်ခဲ့ပါတယ်ဒူဒီယာပွဲစဉ်ဖြစ်ဟောင်ကောင်အတင်းနေပွဲစဉ်မှာလည်းပွဲကစားချိန်57မိနစ်မှာဟောင်ကောင်အတင်းဂူရနိုင်မဲ့အကောင်းဆုံးခွင့်ရကိုလည်းကာကွယ်နိုင်ခဲ့ပါတယ်မြန်မာအတင်းဟာနောက်ဆုံးပွဲစဉ်ဖြစ်ဖိလစ်ပိုင်အတင်းနဲ့ရှင်ပြိုင်ကစားသွားခဲ့ပါတယ်အဆိုပါပွဲစဉ်မှာလည်းမြန်မာအတင်းဟာဖိလစ်ပိုင်အတင်းရဲ့ဖိအားပေးခြင်းကိုခံခဲ့ရသလိုဂိုရမာမျိုးမြမြညီလည်းလက်ဆွမ်းပြကာကွယ်သွားခဲ့ပါတယ်အဆိုပါပွဲစဉ်မှာဖိလစ်ပိုင်အတင်းဂိုရနိုင်မဲ့ခွင့်ရ9ကြိမ်ထက်မနည်းကိုလည်းဂိုရမာမျိုးမြမြညီကာကွယ်သွားနိုင်ခဲ့ပါတယ်အာရှအကစားပြိုင်ပွဲမှာလက်ဆွမ်းပြခဲ့ပြီးလက်ရှိမြန်မာမျိုးသမီးတင်းရဲ့အကောင်းဆုံးဂူရမာလို့ဆိုရမယ့်ဂူရမာမျိုးမြတ်ညီရဲ့အကြောင်းကိုတင်ဆက်ပေးခြင်းဖြစ်ပါတယ်ကျေးဇူးအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်